ပိုလေးပြည့်တဲ့ကြီးမင်္ဂလာပါခင်ဗျာစိတ်ချမ်းသာခြင်းကိုကြွမှကျွန်တော်ပြည့်စုံပါစေလို့ပိုလေး TV ကနေပြီးတော့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့မှစီစဉ်တင်ဆက်ပေးနေကြတဲ့စီစဉ်တစ်ခုဖြစ်တဲ့ရင်းနှီးရင်းသောအတန်များဆိုတဲ့စီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့အတန်ထက်သေးဥဆောင်လည်းဖြစ်တယ်ပြီးတော့ Radio Announcer တယောက်လည်းဖြစ်တယ်ကျွန်တော်တို့အတန်ထက်သေးဥဆောင်ဖြစ်တဲ့ညီလေးမန်ထက်ကိုကျွန်တော်တို့ Studio ရောဖိတ်ခေါ်ထားပါတယ်ခင်ဗျာဟုတ်ကဲ့ရင်းနှီးရင်းသောအတန်များစီစဉ်ကိုကြည့်ရှုနေကြတဲ့ပိုလေးပြည့်တဲ့များအားလုံးမင်္ဂလာပါကျွန်တော်တို့မန်ထက်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါညီလေးမင်္ဂလာပါမင်္ဂလာပါကိုလိုဒီမှာဟုတ်လို့ရှိရင်ဆုံးကြတယ်စတီရဲမှာဆုံးကြတယ်เนาะအခုမဆုံးနိုင်တဲ့လေးကြာပါပြီအဲအခုရက်ကြီးစင်မှာပြန်ဆုံးတော့တယ်เนาะတကယ်ဝမ်းသာပါတယ်ညီလေးเนาะအဲ့တော့ညီဘောပရိသတ်ကြီးကိုခုနကအခုတော့ပြောတော့ပြောထားပြီးပြီညီလေးရဲ့ဒီရေဒီယိုအနောက်စားတယောက်အနေနဲ့ပေါ့เนาะအစအုပ်ဆုံးမှာရောဘယ်လုံကစခဲ့တယ်ဘယ်နှစ်ခုနှစ်ကစခဲ့တယ်ဆိုတော့လေးနဲ့ပရိသတ်ကြီးသိအောင်လုပ်ပြီးဆက်ပေးပါဦးဟုတ်ကဲ့ရေဒီယိုအနောက်စားအနေနဲ့စပြီးတော့တာဝန်ထမ်းဆောင်ပြီးအလုပ်လုပ်တာပေါ့เนาะဝါသနာပါလို့ဆိုပြီးစပြီးလုပ်ခဲ့တာ2010ခုနှစ်မှာစပြီးတော့ဒါရေဒီယိုအနောင်စာလို့ကိုလုပ်တယ်ဒီနေ့ထိတည်းလုပ်နေတော့ပေါ့6နှစ်ကျော်တော့ရှိပြီပေါ့မှန်တာပေါ့ရွှေဖန်ပါနော်ဒီအတန်အများရဲ့ရွှေဖန်ဖွင့်လိုက်တာနဲ့အပြည့်တည်းကတည်နေပြီပြီနော်အဲရွှေဖန်မှာစပြီးတာဝန်ထမ်းဆောင်တယ်ပြီးတော့မှနောက်ပိုင်းမှာဒီဒမင်အတန်ထက်တွေကအရန်များလာအရန်များလာခက်ဆန်းလာလေဟိုအဲလုပ်တဲ့ကုမ္ပဏီလေးလည်းအရန်များတယ်အဲ့ဒီထဲမှာမှဒီကိုလင်းတို့နဲ့အတူစပြီးလုပ်ခုတဲ့ဂျူရီယာဇလန်တွေဂျူရီယာဇလန်တွေနေစပြီးတော့တရုတ်ဆောင်ခဲ့တာပေါ့ဟုတ်ကဲ့နော်ဟုတ်တယ်နော်အဲ့တော့ဟိုလေးစားပါတယ်ညီတို့အတမူရင်းအတန်လည်းအရန်ကောင်းတဲ့လူတွေလည်းဖြစ်တယ်ပြီးတော့ခါကြတော့တယ်ပရိသတ်အားလည်းရှိတဲ့လူတွေလည်းဖြစ်တယ်လေနောက်ပြီးတော့အခုတို့ဒါတွဲပြီးတော့လည်းဒီအတန်ကျောက်ဆောင်လုတ်ဖြစ်တယ်ကဒီဒဗင်မှာအခုတို့စပြီးစုံကြတာစုံတယ်2015ပါနော်ငယ်လို့အဲ့ဆိုဒဗင်အစမှာအခုလုတ်ခဲ့ရတဲ့အကြောင်းလေးအမှတ်တရလေးရှိရင်လည်းပြောပြပေးပါဦးအစမှာအမှတ်တရဆိုရင်တော့တတော်ပေါ့ဟိုကိုကအယူနှုံးအဟောင်းမလုပ်ဘူးပေါ့တပ်လို့မလုပ်ဘူးဆိုပြီးတော့ဒီစတူဒီယိုကန်းလေးလေးရောက်လေရောက်ရောတွင်းရမယ်ပေါ့တွင်းရမယ်ဆိုတော့ TV လေးကြည့်ရတယ်ပြီးတော့အောက်ကစကရစ်လေးဖတ်ရတယ်ဖတ်ရတယ်ဖတ်တဲ့ခါကျတော့ပထမဆုံးစပြီးတော့အတန်ဆန်းတာပေါ့နော်ကိုဘယ်လိုမျိုးလုံနိုင်လားဟိုမလုံနိုင်ဘူးလားဒါစစ်ကြည့်တဲ့အချိန်မှာကျတော့တတော်လေးကိုခက်ခဲခက်ခဲတာခက်ခဲဆိုတော့ခါကျရင် तू ကပြောနေတယ် तू ကပြောနေတော့ဆိုတော့ကိုကလိုင်းပြောအောင်လားမပြောတော့ပြီးရင် तू ပါဇက်အလှုပ်ကိုတိုင်းနေပြီကျွန်တော်တို့ပြောဖို့ကအရေးကြီးတယ်လေဟုတ်တယ်အရန်အခက်ခဲတွေဖြစ်ပြီးတော့စိုးလဲစိုးရင်စိုးရင်တော့ဗောနော်ဖြစ်ပါမလားဆိုပြီးတော့เนาะဒါတော့မှမူရင်းကကိုဒါအတန်နဲ့ပတ်သက်ပြီးလုံနေတဲ့လူလဲတယောက်ပြလဲဖြစ်တယ်အတန်မူရင်းတန်နဲ့လည်းအရန်ကောင်းဝေးသားလူတွေဖြစ်တယ်ဒါပေမဲ့ဒီမောဟိုလုပ်ငန်းတစ်ခုကဒါအတန်ထုတ်ပြီးလုပ်တာချင်းတူပေမဲ့ကိုတို့ဒီဒါပဲမှာကျတော့မတူတော့เนาะကျွန်တော်တို့ကရေဒီယိုမှာကျတော့ဒီအနောင်စာတင်ဆက်တယ်ဆိုတာကျတော့အတန်ဘိုင်းနဲ့ပတ်သက်ပြီးတော့ပဲကိုပြောလိုက်တဲ့အเจ้าကတခုဆိုရင်ကိုဒါဟိုစင်ကိုတက်အောင်နောက်ထောင်နေပြိသက်အစဉ်ပြေအောင်ပြောလိုက်လို့ရတယ်ဒါပေမဲ့ဒါကကျတော့ကြည်နေတဲ့ပြိသက်ကရှိတယ်ဟုတ်တယ်ဒီခါမှာကျတော့ကျွန်တော်တို့ဟိုဒီမင်းသားကဟိုစကားလုံးသူစကားတစ်ခုပြောလိုက်လေဆိုရင်ကြာချိန်ကဟို5စက္ကန့်ဆိုရင်ကျွန်တော်တို့ကလည်းဒီမြန်မာစကားပြောကို5စက္ကန့်အတွင်းဝင်အောင်လိုက်ပြောပြရတယ်ဟုတ်တယ်တချို့ဟာတွေဆိုရင်ကျွန်တော်ထိုင်းနဲ့မြန်မာနဲ့ကြာရင်ဟိုထိုင်းစကားပြောတွေရှေ့နေတာတွေရှိတယ်အဲ့ခါကျရင်လည်းကျွန်တော်တို့ဒီမြန်မာပရိသတ်တွေကြီးတဲ့နေရာမှာအစင်ပြောင်မြန်မာစကားပြောလေးပြန်ဖြည့်ပြီးတော့ပြောရတာလေနော်ကျွန်တော်တော့ဘာသာစကားရဲ့ကွာဟမှုပုံမှာဒါအတန်ထက်သေးဥဆောင်နေရနေပြီးကိုယ့်ရဲ့ဒါပညာတစ်ခုပေါ့နော်ပေါင်းပြီးတော့ဥမာရှင်နေရဟာဆိုလို့ရှင်လေထိထိမိမိနဲ့ပြောတဲ့စကားတွေပဲမပြောက်တော့အောင်လို့ကဖြတ်ပြီးတော့ထည့်ပေးရတယ်လုံနေလို့ရှင်လေဖြည့်ပြီးပြောပေးရတယ်ဒါအတန်သုံးဆောင်နေပေါ့ပါအရင်ခတ်တယ်အရင်ခတ်ပါတယ်မနေ့မနေ့နော်ဒီနေ့ကြည့်လေဒါတင်နေရတော့မယ်ဟုတ်ပါပြီဗျာအောင်မြင်နေပါတယ်အဲ့တော့ကင်ကြီးအခုပြောခဲ့ဘူးတဲ့တရားပေါ့2015မှာစာနော်15ဆိုအခုဆိုတော့6နှစ်အတွင်းမှာဒီမထက်အနေနဲ့အခုအတန်တိုးဆောင်ခဲ့တဲ့အထက်မှာအားအရဆုံးနဲ့ကိုကြိုက်ခဲ့တဲ့ကားတွေရှိလို့ရှင်လည်းပြိတ္တကြီးတိအောင်လို့ပြောပြပေးပါဦးအားအရဆုံးနဲ့ကြိုက်ခဲ့တဲ့ကားတွေကတော့များတယ်ဒါပေမဲ့ဟိုစပြီးတော့ဒီယူရီယာဇလန်တွေစပြီးတွင်းရမယ်ဆိုတော့အရန်ကန်းလေးတွေကစပြီးတွင်းရတာပေါ့နော်အရန်ကန်းဆိုတာဟိုမင်းသားမဟုတ်ဘူးမင်းသားတငယ်ချင်းတို့ဟိုကျွန်တော်ဟိုဒီအားလုံးနားလည်ဖို့ပြောရင်ဆိုဖြက်ဖြက်လျှောက်သဘောမျိုးပေါ့အဲဒီကနေစခဲ့တာမဟုတ်ဘူးကကျွန်တော်ပေါ့ practice ရအောင်လို့ဒါတော့ယူလုပ်ခဲ့ရတဲ့အချိန်တွေပါအဲဒီကိုကားတွေအများကြီးရှိရတဲ့အမှာဟိုကျွန်တော်ကစပြီးဒီမှာအတန်တွင်းနေခက်ဆိုးဆိုးလေးတွင်းနေတယ်ဆိုပြီးတော့ပြောဦးတယ်ပြောဦးတယ်တော့ရှိလူချင်းမင်းတို့လူဆိုးလုတ်ချင်တယ်အဲလူဆိုးလုတ်ချင်တယ်ဒါပေမဲ့ကို့အတန်နည်းနည်းအငြိမ်ပတ်သွားနေတော့အဲတစ်ခါကြိုက်လဲဟိုဆိုးကြည့်တာပေါ့နော်အဲ့ခက်ဆိုးဆိုးတယုတ်ဆောင်ထားတဲ့ဇာကားလေးတကားကိုအရင်ဆုံးပြပြပေးခြင်းတယ်အဲပြောပါဦးအဲ့ဇာကားကတော့မီလန်ကြချစ်ချင်းတရားဆိုတဲ့ဇာကားအော်မှတ်မိပြီ okay ကိုလေးနဲ့တူတူဟုတ်တယ်ညီကိုညီကိုနော်ကျွန်တော်က RAM အကိုက RAP အဲဟုတ်တယ်ဟိုကဖေးလူအမေခွန်းညီကိုဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်အဲ့ဒီထဲမှာကြတော့ तू ကတအားအဲ့ဇလန်တယုတ်ဆောင်လို့ ਆ ဆိုရင်ပင်မန်းတာပေါ့ပင်မန်းတာဆိုတော့ဟိုတခြားဒီကျွန်တော်တို့ဟိုဒပင်
ဇလံသွင်းတဲ့အချိန်ကြရင်ဟိုတရက်ထဲနဲ့ကျွန်တော်တို့သွင်းတဲ့အချိန်ကြရင်ဟိုတရက်ထဲမှာကျွန်တော်တို့၅ဘိုင်း၆ဘိုင်းလောက်ပြီးတယ်ဆိုတော့အဲ့ဒီဇက်ကသွင်းနေဆိုရင်တရက်ထဲမှာ၃ဘိုင်း၄ဘိုင်းလောက်ပဲပြီးတာရှိတယ်။ဘာလို့လဲဆိုတော့အဲ့ဒီမင်းသားရန်ဟာကြောက်တော့ခတ်ဆိုးဆိုးတော့အော်ရတယ်ဟဲ့ရတယ်သူကအကုန်ဖွင့်ထုတ်ပြီးတော့လောက်ရတာနော်ပြီးတော့သူကအဲ့ဒီဇက်ကားထဲမှာဆိုသူ့ရဲ့ character ဟိုဆေးဆွဲနေရလဲပါတယ်ပြီးတော့မိမလည်းတအားရှုပ်တယ်ပြီးတော့သူ့အပေါ်မှာသူ့အမေဘော်တွေသူ့အကိုဘော်တွေမှာမကြည်နှက်ချက်တွေသူ့ရှိမှာရှိတဲ့ခါကျတော့ဟိုစကားအေးဆေးဆေးပြောတဲ့အခန်းကနဲတယ်နဲတယ်ဝုန်းတိုင်းကျဲနေတာဟုတ်တယ်နော်သူ့မှာတင်ငယ်စိတ်လေးရှိတဲ့ပုံစံမျိုးနော်သူကဟုတ်တယ်အဲ့တော့ဟိုတရုတ်ဆောင်တဲ့အခါမှာကျတော့ဟိုပြောမယ်ဆိုရင်ဒါဟိုအတန်ဘိုင်းနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ချပြလို့ကောင်းတယ်ဆက်ရုပ်ပေါ့အဲ့ကောင်းတယ်နော်ပြီးတော့ဟောပေါ့ဒရမာလည်းဆန်တယ်နော်သူနောက်ဆုံးဆုံးခဲ့နေမှာသူခံစားပြီးတော့သူ့ရဲ့ကျမ်းမာရဲ့အသည့်သိသွားတဲ့အချိန်မှာနော်နောက်ဆုံးယောဂရရရသွားပြီးတော့ကားတိုက်ပြီးတော့ဆုံးသွားကားတိုက်ပြီးမှဆုံးသွားယောဂလည်းရရတယ်ကားတိုက်ပြီးတော့ဆုံးတယ်အဲ့အချိန်မှာငိုတဲ့အခန်းလေးပါလေဆိုလဲအရင်ကောင်းတယ်နော်ငိုတဲ့ကားတိုက်သွားတဲ့အချိန်မှာကျတော့ तू ကဟိုကားတိုက်သွားလို့နာကျင်နေတဲ့ခံစားမှုရှိတယ်ဟုတ်တယ်နာကျင်နေတဲ့ခံစားမှုရှိတယ်ဆိုတော့ကျွန်တော်တို့ဒီအတန်ပိုင်းနဲ့ပတ်သက်ပြီးကျွန်တော်တို့တခြားဒီဇလန်အတန်ဇလန်တွေပါတရုတ်ဆောင်နေဆိုရင်ကျွန်တော်တို့ဇာတိပါတွေကတင်ထားရှိတယ်အဲ့လိုမျိုးပေါ့ဟိုအသက်ထွက်ခံနေအတန်လို့ဟိုပြီးွားရင်ဟိုနာကျင်တဲ့အတန်တော့အဲ့ခါကျတော့အသက်အောင်ပြီးတော့ညှစ်ပြီးတော့ကျွန်တော်အသက်အောင်ပြီးညှစ်လိုက်ပြီးဆိုတာ ਨੇ တကယ်ကိုဟုတ်တယ်ဟိုအသက်ထွက်ခံနေလူတယောက်ကကျတော့အသက်ငယ်နေတဲ့ငယ်နေအတန်ဟုတ်တယ်အဲ့တော့အတက်ကိုလေးမရှူတော့အခါထွက်လာတဲ့အတန်ပေါ့အတန်ဟုတ်တယ်လေးမရှူပဲနဲ့အဲ့လိုဟုတ်တယ်လေးမရှူပဲထွက်လာတဲ့အတန်ဟုတ်တယ်အဲ့လိုမျိုးလေးပေါ့တရုတ်ဆောင်ခဲ့ရတာအမှတ်တရပြီးတော့တအားလေးပင်ပန်းနေပြီးတော့အဲ့ဒီဒီပိုင်းဒီပိုင်းတရုတ်ဆောင်ပြီးသွားပြီဆိုရင်အတန်နာဝနာဝပြီတန်နာဝရဲ့ခါကြရင်အနောက်ရကြရင်အတန်ကနည်းနည်းကွက်ကွက်ဟိုအကွက်ကွက်ဖြစ်ကုန်ဖြစ်သွားလို့ပေါ့ဟုတ်တယ်နော်ဒါပေမဲ့အရင်ဟိုအဲ့ဒီစကားကိုကျွန်တော်ပြန်ပြီးတော့ရုပ်တာလိုက်မှပြရတဲ့အချိန်မှာဟိုပြိတ္တတရားလည်းကြိုက်ကြပေါ့တရုတ်ဆောင်ကောင်းတယ်ကြားရတယ်ဆိုတော့ဝန်တာမို့လေကိုပင်မန်းကြိုလဲနတ်တယ်เนาะအရင်လဲဟိုကျင်းတဲ့ပီတိတွေရတာပေါ့เนาะအဲ့တော့ဆိုကိုလေးနေကျွန်တော်နဲ့ဆိုရင်ဒါဟိုအချီအချပြောရတဲ့စုံတယ်များတယ်ဟုတ်တယ်များတယ်အဲ့ဒါကြတော့ဟိုနှစ်ယောက်သားကလည်းအပေးဦးများဆိုတော့လဲစကားလေးကလည်းပို့ပြီးကြည့်လို့ကောင်းကောင်းသွားတယ်ဟုတ်တယ်เนาะအဲ့မမမရအိတ်ကားလေးကပြရတဲ့အချိန်မှာ2016 19လောက်ရှိမှတနေเนาะအဲ့လောက်အဲ့လောက်အဲ့ဝင်ချင်းလောက်ကဖြစ်မယ်เนาะဟုတ်တယ်2019လောက်ဖြစ်မယ်အဲ့မှာဟုတ်တယ်ပြိတ္တကလည်းတော်တော်ကြည့်ရေเนาะဒါကသူကစိုးတယ်သူဒါပေမဲ့သူစိုးတာကိုမုံမသွားကြဘူးလူတွေကနောက်ပါလို့ဆိုတော့သူကဖေးရသူ့ကိုဂီးမဆိုင်ဘူးအမေကကြတော့ဒီတထေးကြီးရဲ့တော့ဟိုနောက်အိမ်တောင်ကငွေးတဲ့သားဖြစ်နေတဲ့သူ့ကိုကျင်ထားတယ်ဆိုတော့ခန်းစားချက်ကလည်းရှိတယ်ခုနကရှုပ်တာတွေလည်းရှိတယ်အဲ့လိုမျိုးပေါ့နော်ကောင်းတယ်ဒီမှာအဲ့ဇလန်လေးမှဟိုပေါ့မန်ထလုတ်သွားတဲ့ပုံစံလေးတွေရောခုနကပေါ့ခိတ်ခန်းစားမှုတွေပြတဲ့အခန်းတွေရောငိုတဲ့အခန်းတွေရောအရင်ကောင်းတယ်အဲ့ကဲနော်ဟုတ်ပြီအဲ့ဆိုတော့နောက်လည်းကောင်းတယ်ဒီလိုပါပဲကိုလေးကျူစားနေရဆဲပါကုတိပဲလီလာနေရတော့တင်ယူနေရဆဲခုချိန်အထိပဲကိုလိုတွေစာလိုက်ဖတ်ရဆဲကိုရဲ့ senior တွေဘယ်သူပြောတော့လဲဟိုလိုက်တန်းစိုက်တန်းကစားငိုတန်းကစားအကုန်ကိုလိုကုတိတင်ရတော့မှာပဲအားလုံးကတော့ဒီလိုပါပဲတင်ရင်နဲ့တော့ရတာပေါ့နော်တင်ရင်နဲ့တော့ရတာဟုတ်တယ်ဘလို့လဲကိုကြီးဘာမင်းကိုထိုင်းနိုင်ငံကိုပြန်လာခဲ့တော့တဲ့ဟာဘာလဲဘာကျွန်တော်ဒီလောက်တော့သတိရနေတာလားဟိုအများဆုံးပြန်လာခိုင်းနေရဆိုတော့လေပါမင်းကိုပြန်လာပြီးတော့မင်္ဂလာဆောင်ခိုင်းမလို့ပြန်ပြီးတော့မင်္ဂလာဆောင်ခိုင်းမလို့အာဒါဆိုရင်တော့ပါ့ကိုပြောလိုက်တော့ဗျာစူးစမ်းပြီးတော့ကျွန်တော်အတွက်မိမရှာမပေးတယ်လို့ကျွန်တော်မှချစ်သူရှိပြီးသားဟယ်လိုမင်္ဂလာပါမင်္ဂလာပါပါမင်္ဂလာပါကောကျောက်ရမ်းတော်ဘယ်တော့ရောက်နေတာလဲဘာဖြစ်လို့ပါ့ကိုမပြောရတာလဲအာဆာပရိုက်ဆာပရိုက်ပါပါရေကျွန်တော်ဒီနေ့ပြန်ရောက်လာတာကျွန်တော်ချစ်သူနောင်ကိုလိုက်လာရင်လည်းပြန်လာတာပါပါဒီလိုချက်တည်ရှိပြီးလှနေတဲ့သူဆိုရင်တော့ဒါကျွန်တော်ရဲ့မိရွေးတော်မှန်။အော်တောင်းမနဲ့တောင်းမနဲ့။အာမင်္ဂလာပါမေမင်္ဂလာပါ။ဖြတ်သွားလို့ပြောနေ။အာမမမစေးထားစမှာဗျာ။ဘာလို့အခုချိန်မှာလောင်အောင်ဟစ်နေတာလဲကျွန်တော်ခေါင်းရက်ကြိုက်နေတယ်။နင်းနင်းဘရောမများဒီအပြုတ်မိရွေးရက်တန်းရက်မှာလဲဟမ်။နင်းအမွေတွေကိုပိုင်စီးသွားရင်နင်းဘယ်လိုလုပ်မလဲ။ဘာကြောင့်ကုမ္ပဏီကိုနင်းမဝယ်မနဲ့နင်းအမွေတွေကိုသွားမကြည့်ရလဲ။ဟမ်အမားရေထောက်ပံ့ပေးနေတဲ့ငွေတွေကမလောက်သေးဘူးလားအလုတ်ကိုပြင်မမသွားလုံးမဲ့တူအချိန်နဲ့300ငွေရှိတယ်မကောင်းဘူးလားဒါနဲ့ကျွန်တော်တို့တောင်းဆိုကြတယ်ပါရဲ့ကုမ္ပဏီကိုအပိုင်စီးဖို့မစူးစမ်းနဲ့တော့အကိုရန်ကကျွန်တော်လိုမကောင်းတာမလုပ်ဘူးသူ့ကိုကျွန်တော်ချက်တယ်ဘာဖြစ်လို့လဲသိလား तू ကမားလို့မဟုတ်လို့ပဲမမင်းရဲ့အကိုကိုမင်းရေးစားရမယ်ဘာလို့ပါသူ့ဒီလိုမလုပ်ဘူးလား तू ကျွန်တော်မားကိုပြန်ပြောတဲ့အခါမှာပါကဘာလို့သူ့ကိုမလုပ်တာလဲဘာလို့ကျွန်တော်နဲ့မှအမြန်မားနေရတာလဲ။တားကြီးဆုံးမလို့ပါသူ့ဘာမှမလုပ်ဖဲနဲ့ဒီတိုက်ထားတယ်ပေါ့
ပါရန်ဖမ်းလိုက်တာပဲဗျာပါကျွန်တော်လုံးဝမချက်ဘူးကျွန်တော်ပြထွက်မလို့ကျွန်တော်ပြထွက်မလို့ဒါစိတ်ငြိမ်သွားဆေးတော့တလိုက်နော်နောက်ဒါနဲ့နေစေရောပုံမှန်လဲရှင်စေမရှိဘူးစေမရှိဘူးစေမရှိဘူးမရောမရောမရောရှင်ဒါမနေဘင်းတော့နိုင်မှာမမ်တော့ပင်းတော့နိုင်နော်မကျွန်တော်ပြသွားမလို့ဒါမသွားရအောင်မကျွန်တော်ပြသွားမလို့မသွားဘူးမသွားနဲ့မသွားမကျွန်တော်ပြသွားမလို့ရမ်ရမ်ဘာလို့ဘသူမှကျွန်တော်မပြောတာလဲအခုပါပါမှာလေရမ်သူတို့ဘာလို့ပါခံနေပေးဝင်ရတာလဲဒါနဲ့ပါပါမှာလေအခုပါပါပါမှာလေလို့ကျွန်တော်မေးနေတယ်လေဗျာပါအကိုတို့ခွဲသွားပြီရမ်မဖြစ်နိုင်ဘူးပါမသေးသေးဘူးပါမသေးသေးဘူးအကိုလိမ့်နေကိုမလိမ့်ဘူးရန်ပါဆုံးသွားပြီတကယ်ပြောတာပါဆုံးဘူးပါမဆုံးဘူးပါမဆုံးသေးဘူးအကိုလိမ့်နေ No, Ram. ဖြစ်နိုင် Ram. ကျွန်တော်တော့မရှုံနဲ့မဖြစ်နိုင်မဖြစ်နိုင်လုံးဝမဖြစ်နိုင်လို့ငါ့လို့ငါ့လို့ငါဘာမှဖြစ်ဘူး Ram. ဒီလိုငါ့လာဖမ်းတာဟဲ့ပါတိမလွယ်ဘူးနော်ငါ့လို့ငါဘယ်သူသားလဲဆိုတော့မျိုးသိလားငါ့လို့ငါ့လို့လို့ပြောနေနော်ငါဘာလို့ဖမ်းတာလဲငါ့လို့ငါပါတိမလွယ်ဘူးနော်ငါ့လို့ Ram. ဒေါက်တာဒေါက်တာဟုတ်ကဲ့စကားမပြောတာကြာပြီနော်ခွန်ရန်ဟုတ်ကဲ့ဒေါက်တာဒီလူတို့ပြောပြပါဗျာကျွန်တော်ဘာမှမဖြစ်ဘူးကျွန်တော်လှုပ်လို့ပြောပြပါဗျာဒေါက်တာမြေမြေပြောပြပါကျွန်တော်ကူညီပါအောင်ဗျာဒေါက်တာပြောပြပါအောင်ဗျာအခုကျွန်တော်ကူညီပါအောင်အခုလဲတည်သားနဲ့ကျွန်တော်ဘာမှမဖြစ်ဘူးဆိုတာဒီလူတို့ပြောပြပါနော်အခုကျွန်တော်ပါစီကိုသွားမလို့ဟိုကျွန်တော်ဆောက်လို့ရေးကိစ္စသွားပြောင်းမယ်လေအခုပါရန်အန်အောင်သွားလိမ့်မယ်ကျွန်တော်တို့ညီကိုအထူးသွားအောင်နော်မြေမြေလှုပ်ပါဗျာမြေမြေလှုပ်ပါအခုခင်ဗျာအခုရမ်မာတော့ပေါကူတဲ့စင်မဟုတ်ဘူးလားမဒါနဲ့ဘာလို့မအခန်းထဲမှာရှိနေရတာလဲမဘယ်ရလာတာလဲမဘယ်ရလာတယ်လို့ကျွန်တော်မေးနေတယ်လေပါတီတာဆေးလဲခံရလို့ပဲအဲ့ဒီလူတသမားမမဟုတ်ဘူးလားမပေါ့မတက်ခဲ့ဘူးမလားပေါ့မမတက်ခဲ့ဦးနော်မောင်မင်းနေတယ်ကျွန်တော်မင်းနေတယ်လေမာမောင်မင်းနေတယ်လေမဟုတ်ခဲ့လားလို့မဟုတ်ဘူးမတက်ဘူးမမတက်ဘူးမမတက်ဘူးဆိုတော့ကျွန်တော်သိတယ်မာရဲ့ပေါ့မမတက်ခဲ့ဦးမမဟုတ်ဘူးပေါ့မမတက်ခဲ့ဦးကျွန်တော်ကိုပြောမင်းလောက်တာကျွန်တော်မာရဲ့အပြုတ်မှုပြောဆိုရေးအတွက်ကျွန်တော်တောင်းပန်ပါတယ်အလုံးဝခွင့်လွှတ်ဖို့ခင်ရင်မယ်ဆိုတော့ကျွန်တော်သိပါတယ်ကျွန်တော်မအားဘူးလေအလုံးဝခွင့်လွှတ်ပေးပါလို့တောင်းဆိုချင်ပါတယ်ဗျာကျွန်တော်ရဲ့မအားလူကောင်းပြန်ဖြစ်လာဖို့ကျွန်တော်ရအောင်ကြိုးစားပါမယ်ဗျာအခုကျွန်တော်တောင်းပန်ပါတယ်နော်တောင်းပန်ပါတယ်နော်အမတောင်းပန်ပါတယ်နော်ယင်ကျွန်တော်အလုံးကိုတောင်းပန်ချင်ပါတယ်ကျွန်တော်တောင်းပန်ပါတယ်ဗျာအလုံးစိတ်ဆင်းရအောင်လှုပ်ခဲ့ဘူးတဲ့အတွက်ကျွန်တော်တကယ်ဝမ်းနည်းမိပါတယ်မမဲကိစ္စအတွက်ဦးလဲကျွန်တော်တောင်းပန်ပါတယ်ပပရဲ့ကိစ္စကြောင့်လဲကျွန်တော်အလုံးတောင်းပန်ပါတယ်ဗျာရမ်ရမ်စီရမ်စီRun! Ah! Conan!
Ram! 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 Ram!没阿点他帮我，没帮忙没撇下你，没帮忙撇了没下不，没也没好，没少少也好没离过。妈，他们买，妈他们买罗丹诺。可是，没够吃的了，这烤肉不要了呀嘛，这烤的吧。是。不要你，我当初买的，不要啦！我当初不要来买，不要啦！要买的吗？不然，不然，爹，真好爹。是，是阿哥吃的是啦，真好爹嘛。咱们没地差不多，没妈妈，咱们谁顾差不多妈？把咱们给有啥时间嘞？吃时间嘞？啊，阿罗我咱们吃时间的妈耶！妈嘞，妈打我吃点肉蛋哦。哥，阿龙没有吃的哩，你哩，阿龙我没有吃饱嘞，阿龙你给我忙的嘛哩哩瓜。阿妈嘞，你有吃饱嘞人，爸爸吃饱嘞老人。爸，咱老路拉起塞达，妈路见嘞。咱们咱老路老哩拉哩阿嘞，妈哩的嘛啦。人妈嘞你阿妹，人妈嘞就住你阿妹喏。咱老公有饱嘞。阿哥，你偏没来呀？老哥又骂了哥耶！阿龙最近到接触电话了呀？见到哥接的呀？哥来没有接话的哥？妈的，妈的妈，妈的妈，谢了，妈谢了，妈的妈谢他耶！见到张妈妈了，见到张妈妈了吗？见到妈也是搞那么长个命。真好妈耶！米大叔阿龙吃的妈耶，原来吃的嘛！真好米大叔，真好带个结束的呢嘛！妈，然妈不要那谈了，然妈那你阿妹，然妈那你阿妹那谈了，真好吃的，然。